အလုံးမင်္ဂလာပါခုကျွန်တော်ဒီနေ့ဗီဒီယိုလေးထဲမှာဒီ fundamental လေးတစ်ခုပေါ့เนาะဒါဘာလဲဆိုရင်ကျွန်တော်တို့ဒီဝင်ကုရစ်မှာ strand မျိုးရှိတယ်เนาะဘာလဲဆိုရင်ဒီ cylinder strand နဲ့ tube strand ဆိုပြီးတော့ရှိတယ်เนาะဒီသင်္ကေတနဲ့ပြောမယ်ဆိုကျွန်တော်တို့ဒီ abrine sea နဲ့ abrine cu ဆိုပြီးတော့ရှိတယ်เนาะဒါကိုကျွန်တော်တို့ဘာလို့ခေါ်လဲဆိုရင် cylinder လို့ခေါ်တယ်เนาะဒါကို tube strand လို့ခေါ်တယ်เนาะ cylinder strand ဆိုတော့ကျွန်တော်တို့อ่ะဒီသူ့ရဲ့ဒီ strand ကိုသိကျင်နေဆိုရင်ဒီ cylinder ဒုံးနေပေါ့เนาะ concrete ဒီ cylinder ဒုံးနေကိုအဲများတော့အပြင်ဒီရှောက်လုံးမှာအဲဆန်နှလုံးမှာတော့ရှိတယ်ပြီးတော့ရင်ဒီကျုပ်မှာဆိုရင်ဒီရှောက်လုံးမှာပတ်လဲကျုပ်ပေါ့เนาะဒါလေးတွေကိုကျွန်တော်တို့ဘာလုပ်လဲဆိုရင်ဒီ lab ထဲမှာဒီ universal testing machine UTM လို့ခေါ်တဲ့စက်ထဲမှာဖိပြီးတော့သူတို့ကိုဆန်းတယ်เนาะအဲ့တော့ဆန်းတဲ့နေရာမှာကျွန်တော်တို့อ่ะဒီကွန်ကရစ်ရဲ့ဒီကွဲသွားတဲ့အခြေအနေမှာရှိတဲ့ဒီ strand ပေါ့နော်ဒီ compressed strand ကို cylinder strand တို့မဟုတ် tube strand တို့ပြောလို့ရှိတယ်နော်အဲ့တော့ကျွန်တော်တို့နိုင်ငံမှာအသုံးများတဲ့ unit ဆိုရင် psi ရှိတယ်နောက်ပြီးရင် megapascal ရှိတယ်နော်အဲ့တော့ psi ကဘာလဲဆိုရင်ဒီ foot pound inch system ပေါ့နော် fps လို့လည်းခေါ်တယ်ဒီ megapascal ကကြတော့ကျွန်တော်တို့ဒီ metric system ပေါ့နော် kilonewton တို့ millimeter တို့မှာဆိုရင်မဂါဘတ်စကိနေတော့နေเนาะအဲ့တော့များသောအားဖြင့်ကျွန်တော်တို့ဒီ passion plan တွေပေါ့เนาะအဲ့တော့ passion plan ဆိုတာကျွန်တော်တို့ကကွန်ကရစ်ကို ready made မှာတာပေါ့เนาะဒီ site ထဲမှာဒီ handless မဟုတ်ပဲねဒီ ready made မှာပြီးတော့သုံးတဲ့အခါမှာဆိုရင် passion plan နေရာနေမှာတယ် passion plan နေရာနေမှာတဲ့အခါမှာကျွန်တော်တို့ကဒီသူတို့ရဲ့ grade တွေဒီဥပမာ20 grade တို့25 grade 25တို့เนาะ grade 30တို့ဒီလိုမျိုးတွေကျွန်တော်တို့မှားအားလေးရှိတယ်เนาะဒါဆိုရင်သူတို့ရဲ့အတိအကျကဘာလဲဆိုရင် 20 grade ဆိုရင် 20 megapascal ကိုဆိုလိုတာ 25 ဆိုရင် 25 megapascal ကိုဆိုလိုတာ 30 grade ဆိုရင် 30 megapascal ကိုဆိုလိုတာဖြစ်တယ်เนาะဟုတ်ပြီကျွန်တော်တို့ကဒီမှာ passion plan ကနေမှားလိုက်တဲ့အခါမှာဒီ megapascal နဲ့ရတယ်เนาะဒါပေမဲ့ကျွန်တော်တို့ကဒါကိုဘာလို့အောင်မလဲဆိုရင်ဒီဒီဇိုင်းမှာကျွန်တော်တို့ PSI ပြောင်းပြီးတော့တွက်ရှင်တယ်เนาะဒါဆိုရင်သူတို့နှစ်ခုကိုကျွန်တော်တို့ကဘာလုပ်ပြရမလဲဆိုရင် unit conversion လို့ခေါ်တယ်ကျွန်တော်တင်တန်းလေးတစ်ခုနဲ့မိတ်ဆက်ပေးပြရစီဒါဘာလဲဆိုကျွန်တော်ဒီ analysis and design of buildings iter ဖြစ်ပါတယ်ဒီ bin တစ်ချောင်း column တစ်ချောင်းမှာပေါ့เนาะ column မှာရှိနေမဲ့ axial force တွေကရှင်းတဲ့အတိုင်းရှိရလားပို့ပြီးတော့များနေလားဒါမျိုးတွေကျွန်တော်တို့တွက်တာတွေပါမယ်ပြီးတော့ရင်ဒီ bin တွေမှာဆိုရင်ဒီ bin ရဲ့ shear တွေ moment တွေတွက်တာပါမယ်နောက်ပြီးတော့ဒီ diagram တွေအားလုံးကိုကျွန်တော်ဖတ်တတ်အောင်ပေးပေးမှာဖြစ်ပါကျွန်တော်တို့ကဒီ software မှာ input ထည့်တဲ့ယူနေမဟုတ်ပဲဒီနောက်မှာရှိတဲ့ theory background တွေနောက်ပြီးတော့ဒီ hand calculation တွေဘယ်လိုလုပ်လို့ရလဲကျွန်တော်သင်ပေးမှာဖြစ်ပါတယ်နော် unit ပြောင်းတာ unit ပြောင်းတာဆိုတော့ကျွန်တော်တို့ဥပမာလက်မနဲ့နော် millimeter ပြောင်းတာလက်တာမျိုးတွေကို unit conversion လို့ခေါ်တယ်အဲ့တော့ကျွန်တော်တို့က psi နဲ့ megapascal ရဲ့ unit conversion ဆိုရင် 1 megapascal မှာ 145PSI ရှိတယ်နော်ဟုတ်ပြီကျွန်တော်တို့20 megapascal ဆိုရင် 20 ကို 145 နဲ့မြှောက်လိုက်ပြီးတော့ 2900 PSI ဆိုပြီးတော့ရှိတယ်ဥပမာဒီ 30 megapascal ဆိုရင် 30 into 145 ဆိုရင် 4350 PSI ရှိတယ်နော်အဲ့တော့ဒါလေးတွေကျွန်တော်တို့ကဒီ unit conversion တက်တက်ပဲနော်ဒီ megapascal ရနေပြီကျွန်တော်တို့ PSI ကိုပြောင်းတာဒါပေမဲ့ဒီနေရာမှာကျွန်တော်တို့ဘာမပါသေးဘူးလဲဆိုရင်ဒီ cylinder လားကျုပ်လားမပါသေးဘူးเนาะအဲ့တော့ကျွန်တော်တို့ကဒီဒါလေးနဲ့ပတ်သက်ပြီးကျွန်တော်ထပ်ပြီးတော့ကျွန်တော်အရှင်းပြမယ်အဲ့တော့ကျွန်တော်တို့ကဒီ design မှာသုံးတဲ့ strand ဒီเนาะ design မှာသုံးတဲ့ strand ဒီ abrine sea တနည်းအားဖြင့် cylinder strand ကိုသုံးတယ်เนาะဟုတ်ပြီ cylinder strand ကိုသုံးတယ်ကျွန်တော်တို့ abrine sea ကိုသုံးတယ်ဒါဆိုကျွန်တော်တို့စမ်းထားတဲ့ test ပေါ့เนาะကျွန်တော်တို့ကဒီကျုပ်ဒီလောက်ရတာပို့ပြီးတော့လွယ်တယ်เนาะဒီမိုဒီယူရတာလွယ်တယ်เนาะကျုပ်ကိုကျွန်တော်တို့ကဒီကျုပ် test နဲ့ကျွန်တော်တို့ကဒီသူ့ရဲ့ comprehensive test ကို concrete ကိုယူလိုက်တယ်ယူလိုက်ပြီးတဲ့အခါမှာဒီကျုပ်ကနေရလာတဲ့ appliance ကိုယူတံမိုးကိုကျွန်တော်တို့ကဘာပြောင်းပေးရမလဲဆိုရင် appliance ပြောင်းပေးရမယ်เนาะ cylinder strand ကိုပြောင်းပေးရမယ်အဲ့တော့ဒီပြောင်းတဲ့ဟာကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုရင် shape factor လို့ခေါ်တယ်เนาะအဲ့တော့ shape factor ဆိုတာဒီကျွန်တော်တို့ကကျုပ်ကနေပြီးတော့cylinder ကိုပြောင်းလိုက်တဲ့ strand ပေါ့เนาะ equivalent ဖြစ်တဲ့ strand ကိုလိုချင်နေဆိုရင်ဒီ shape factor နဲ့မြောက်ပြရအောင်เนาะ shape factor တဲ့ကျွန်တော်တို့ဘယ်လောက်ရှိလဲဆိုရင်ကျွန်တော်တို့ရလာတဲ့ဒီ tube strand ကို 0.8 နဲ့မြောက်လို့ရတယ်เนาะပြောချင်တာကျွန်တော်တို့က
Salina strand di tube strand ye 80% လောက်ပဲရှိတယ်လို့အတိအပဲခေါ်လို့ရတယ်เนาะအဲ့ကျွန်တော်တို့ဒီ shape နှစ်ခုကိုကြည့်မယ်ဆိုတူဒီပို့ပြီးတော့ strong ဖြစ်တယ်သူရဲ့ဒီ shape အရာဆိုရင်ပို့ပြီးတော့ strong ဖြစ်တယ် Salina ဒီ tube ထက်ဆိုင်အနည်းငယ်နည်းနည်းလေး weak ဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့ကသူတို့နှစ်ခုရဲ့ဒီ equivalent strand ကိုလိုချင်တယ်ဆိုရင် concrete တုံးတုံးဒီ tube နှစ်ဆန်းလို့တရားရတယ်ဆိုရင် Salina နဲ့ဆန်းတဲ့အခါမှာ80လောက်ပဲရနိုင်မယ်ဒါသူရဲ့အတိအပဲเนาะဒီ site ထဲမှာဒီ mode ကိုဒီtube နဲ့ကျွန်တော်တို့ယူလိုက်တယ်ယူပြီးတဲ့အခါမှာဒီသူရဲ့ဒီ compressive strand ကိုဆန်းလိုက်တယ်ဆန်းလိုက်တဲ့အခါမှာ applying CU ရလာမယ်ဒါကိုကျွန်တော်တို့ design မှာပုံဖို့ cylinder strand လိုချင်တယ်ဆိုရင် 0.8 နဲ့ညောက်ပေးရမယ်နော်ဒါဆိုရင်ဒီကျွန်တော်တို့သုံးချက်နဲ့ဒီ cylinder strand တွေကိုရပါလိမ့်မယ်နော်ဟုတ်ပြီကျွန်တော်တို့ကဒီနေရာမှာထပ်ပြီးတော့ကိုကဒီ applying CU နေရာမှာ grade နဲ့ယူထားတယ်ဆိုရင်ဥပမာ20 grade ဆိုရင် 20 နဲ့145နဲ့ညောက်ပြီးတော့ 0.8 နဲ့ညောက်လိုက်မယ်ဆိုရင် 2320 PSI ဆိုပြီးတော့ရတယ်เนาะအဲ့တော့ကျွန်တော်တို့ဒီနေရာမှာဒီအတိပ္ပယ်လေးပေါ့เนาะ145 ဒီ mega pascal ကနေပြီးတော့ဒီ PSI ကိုပြောင်းတာ 0.8 ဒီ tube ကနေပြီးတော့ cylinder ပြောင်းတဲ့ shape ဖတ်တာလေးဖြစ်တယ်เนาะအထွေကြောင့်ရဆိုရင်ညသောပြင်တာလေးကိုရောတက်လို့ပေါ့เนาะအဲ့တော့145ဒီတိတ်တ်เนาะ mega pascal ကနေပြီးတော့ PSI ကိုပြောင်းခြင်းလဲဆိုရင် 145 နဲ့ညလာရုံပဲတကယ်လို့မှအဲ့တော့မှ tube ကနေပြီးတော့ cylinder ထပ်ပြီးပြောင်းခြင်းလဲဆိုရင် 0.8 နဲ့ထပ်ပြီးတော့ညောက်ပေးရမယ်เนาะအဲ့တော့တခါတည်းကျွန်တော်ဒီ video လေးထက်မှာဒီ compressive strand သိပြီဆိုရင်ဗာလေးထပ်ပြီးတော့သိတဲ့လဲကျွန်တော်ထပ်ပြီးတော့ကျွန်တော်ရှင်းပြပေးမယ်ဥပမာကျွန်တော်တို့ကဒီ compressive strand သိပြီဆိုရင် concrete ရဲ့ဒီ tensile strand ဖြစ်တဲ့ fd ပေါ့เนาะပြီးတော့ရင်သူရဲ့ concrete ရဲ့ ec ကိုပါချက်တတ်တယ်เนาะဒီလွယ်လွယ်လွယ်ပါတယ်ဒါလေးကိုကျွန်တော်ထပ်ပြီးတော့ရှင်းပြပေးမယ်တကယ်လို့ကျွန်တော်တို့က appliance တန်ဖိုးက3000 PSI ဖြစ်တယ်ဆိုရင်เนาะဒီသူရဲ့ဒီ tension strength ကိုလိုချင်တယ်ဆိုရင် 7.5 square root of appliance နဲ့ချာလို့ရတယ်ဒါဆိုကျွန်တော်ဒီနေရာမှာ 7.5 square root of 3000ဆိုရင်သူရဲ့ဒီတန်ဖိုးဒီ410 PSI ဆိုပြီးတော့ရတယ်เนาะအဲ့တော့ EC တန်ဖိုး EC ကိုလိုချင်တယ်ဆိုရင် 58000 square root of appliance နဲ့ချာလို့ရတယ်အဲ့တော့ကျွန်တော်တို့ 58000 square root ဒေါနာဆိုရင်သူရဲ့တန်ဖိုးဒီ 312218 PSI ဆိုပြီးတော့ရတယ်အဲ့တော့ KSI နဲ့ပြောမှဆိုရင် 3122 KSI ဆိုပြီးတော့ရတယ်เนาะအဲ့တော့ဒါလေးတွေကဒီ compressive strand သိပြီဆိုရင် tensile strand နဲ့ဒီ modulus of elasticity တန်ဖိုးလေးနှစ်ခုကကျွန်တော်တို့ရှားရတာလွယ်တယ်ဒီ formula လေးနှစ်ခုကိုကအလွတ်မှတ်ထားလိုက်အောင်เนาะဒါကျွန်တော်အများအန်းသုံးနေတဲ့ formula လေးတွေဖြစ်ပါတယ်အဲ့တော့ဒီ formula လေးနှစ်ခုဒီကျွန်တော်တို့ဒီ ETAP တို့လိုမျိုးဒီdesign software တွေတောင်းတဲ့နေရာမှာဆိုရင်အရင်အသုံးဝင်နေကျွန်တော်တို့ calculator တစ်ချက်နှိမ့်လိုက်အောင်နဲ့တို့ရဲ့ demo တွေကိုအမြန်ချလို့ရတယ် concrete နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီ tube strand cylinder strand ဘာလေးတွေ quarter လဲပြီးတော့ကျွန်တော်တို့ဒီ unit တွေကိုဘယ်လို conversion လုပ်လို့ရမလဲပြီးတော့ကျွန်တော်သုံးနေတဲ့ဒီ formula နှစ်ခုကိုကျွန်တော်ညွှန်ပြခဲ့တာဖြစ်ပါတယ်ဒီ video လေးကကြည့်လို့အဆင်ပြေတယ်ကိုယ့်အတွက်အကျိုးရှိတယ်လို့ခံစားရရင်ကျွန်တော်ရဲ့ဒီ post လေးမှာ yes လို့ comment လေးပေးခဲ့ပေးပါเนาะနောက်ပြီးကျွန်တော်တို့သိကျင်တာလေးတွေရှိတယ်ဆိုရင် comment လေးမှာကျွန်တော်မေးသွားပေးပါကျွန်တော် video လေးလုပ်ပြီးတော့ကျွန်တော်ဖြေကြားပေးသွားပါမယ်